Thank you.
subscribe လုပ်ပါသေးရင်လည်း subscribe လုပ်ပေးကြဖို့ဒီတိုင်ရခံလို့ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ